သူများအမြင်ကိုတဲ့အရန် view site တက်တာဘလို့ဖြောက်ကမလဲတဲ့တွန်းရဲ့ Telegram channel လေးမှာမေးရတဲ့မေးခွန်းတွေကိုစနေတနင်္ဂနွေတိုင်းဖြေပေးမယ်ပြောရတယ်ပေါ့နော်အဲ့တော့ဒီပထမဆုံးမေးခွန်းလေးစဖြေမယ်ပေါ့နော်အခြားသူတွေရဲ့အမြင်ကိုဘလို့ view မဆိုင်ကမလဲဆိုတော့ပထမဆုံးအနေနဲ့တွန်းတို့ကတကယ် reality မှာလူတွေဘလို့တွေးတယ်လူတွေအုံနောက်ကဘလို့အလုပ်လုပ်တယ်တည်ထားရင်ဟိုတော်တော်လေးကိုရနေပြီကွာဘာလို့လဲဆိုတော့လူတော်များအားမနေဘူးကွာတည်တာသူတို့အကြောင်းသူတို့တွေးပြီးတော့အလုပ်ရှုပ်နေတာကို့အကြောင်းအဲ့လိုမတွေးဘူးအဲ့တော့သူတို့ကိုဘလို့ထင်မလဲသူတို့ကိုဘလို့မျိုးတွေးနေမလဲဆိုတာကအဲ့လောက်ကြီးထိကိုထင်တဲ့သူတို့မတွေးနေဘူးအဲ့ဒါသူတကယ်ပြောရနော်နောက်တစ်ခုကကြတော့တွန်းတို့အမားတွေလုံးရင်တော့မှလေသူတွေကမမမိကြဘူးတိတာတွန်းဆိုရင်လည်းအဲ့လိုမျိုး public speaking တွေပါရမှာတော်တော်ကြီးလုပ်ခဲ့တာမျိုးတွေပြီးတော့ကျောင်းမှာ interview ဖြေတာကိုတော်တော်ကြီးဖြေမိတာမျိုးတွေအများကြီးမှအများကြီးပဲကွာဒါပေမဲ့အဲ့ကသူတွေတွန်းကိုမှတ်မိမလားမှတ်မိဘူးနော်မထင်းနဲ့တွန်းတို့ကသူတို့ရဲ့ခေါင်းထဲမှာအဲ့လိုကြီး special မဖြစ်နေဘူးကွာတိတာအဲ့တော့သူတွေရဲ့အုံနောင်ထဲမှာကိုကနေရလုံးဝနီးပါမရှိဘူးဆိုခံယူရတဲ့အခါကျတော့ popular လွတ်လပ်တယ်သူများရဲ့အထင်မြင်တွေကိုလည်းအဲ့လောက်ကြီးထိဂယုမဆိုင်တော့ဘူးပေါ့လေနောက်ဆုံးတစ်ခုပြောချင်တာကကြတော့တွန်းတို့ဒီကဘာမျိုးမှာနေရတဲ့အချိန်ကတော်တော်လေးကွာတိတာအချိန်တိုင်းပျောက်သွားမှာအဲ့တော့နေနေတဲ့အချိန်မှာလေသူတွေကဂယူးမဆိုင်ဘူးပျောက်သွားရင်ပိုတော့ဂယူးမဆိုင်ဘူးအဲ့တော့သူတို့ရဲ့အထင်မြင်တွေကိုမလိုအပ်ပဲနဲ့ like မခံစားပါနဲ့ဒီလိုပြောရတော့ခက်တယ်ဒါပေမဲ့ used to ဖြစ်သွားလိမ့်မယ်တိတာဟိုလူတွေရဲ့အမြင်ကိုဂယူးမဆိုင်ပါများတဲ့ခါကျရင်အုံနောက်ကနောက်ပိုင်းနေသူတွေတခုခုပြောလာတာမှသူကသူ block လုပ်ထုတ်လိုက်တာတိတာတိုးဆိုလည်းအရင်တော့အရင်ဂယူးဆိုင်တယ်ဒါပေမဲ့နောက်ပိုင်းတကယ်ဘာမှမခံစားရတော့ဘူးကွာတိတာတော့တယောက်ကလာပြီးတော့ blame နေတော့မတော့ဟဲ့သူတို့ blame တဲ့ပုံကရီရတယ်ဆိုပြီးတော့ထိုင်ရီနေရကွာတိတာအဲ့တော့အေးဆေးပါ like ဒီဥစ္စာကအေးဆေးဖြစ်သွားလိမ့်မယ်အဓိကကတွန်းပြောတာလေးတွေကိုပဲနှလုံးသွင်းပြီးတော့ cue မဆိုင်တဲ့အောင်လေ့ကျင့် practice လုပ်ပါများရင်နောက်ဆုံးကျတော့ I don't give a fuck final boss ကြီးဖြစ်သွားလိမ့်မယ် thank you ပါငယ်သေးတဲ့အချိန်မှာအရွယ်နဲ့မလိုက်ရင်းချက်ရတာကိုကောင်းတယ်ထင်မိတာတဲ့ဒါတော့ဒုတိယမေးခွန်းလေးပေါ့နော်လူငယ်တယောက်ရဲ့ပျော်သင့်တဲ့အမြင်နဲ့အမြင်တွေကိုရင်းချက်တဲ့သူသားဆိုပျော်စရာလို့မမြင်တော့ဘဲတာမန်လူသဘောဖြစ်တယ်လို့သတ်မှတ်မိတဲ့အခါအေဂျင့်မှုကိုပဲရရမှာပျော်ရွှင်မှုကိုမရတော့ဘူးပေါ့နော်အဲ့တော့လူငယ်ဘဝတည်းကအေဂျင့်မှုနဲ့ပဲရှင်သန်ရတာဖြစ်တဲ့ထင်လားသိချင်မိတယ်တဲ့အေဂျင့်မှုလို့သုံးမိမယ် तू ကအေဂျင့်မှုကကွာဘာမှဗလာခံစားချက်ကြီးဖြစ်နေရအဲ့တော့ရင်းချက်တဲ့ထင်မိတာပေါ့နော်မနိုင်ပြောရရင်တော့ကတော့ငယ်လေးနဲ့လူကထက်ပိုရင်းချက်တာအလုံးမကောင်းလို့ထင်တယ်ဘာလို့လဲဆိုတော့တွန်းကိုယ်တိုင်အဲ့လိုသူမျိုးဖြစ်ခဲ့တာမဟုတ်လို့အဲ့ဒါကြီးကဘလောက်ရှင်နော်ဟိုလူတွေအမြင်မှာတော့ तू ကငယ်လေးနဲ့ရင်းချက်လိုက်တာဆိုပြီးတော့ compliment တစ်ခုဖြစ်တယ်ကွာကိုတွေကကြတော့ခံစားနေရတာတွေကသူများရဲ့နဲ့မတူဖြစ်သွားတယ်ပြီးတော့လေကိုရွယ်တွေနဲ့တန်းတူလိုက်မပြောနိုင်တဲ့အတွက်လုံးဝဟို left out ဖြစ်သလိုမျိုးလုံနာဖြစ်သလိုမျိုးကြီးဖြစ်သွားတဲ့အချိန်ကြရင်သူတို့ရဲ့ခံစားချက်တွေကလေပို့ပြီးတော့ empty ဖြစ်လာမှသိတာဘာလို့ဆိုတော့အဲ့ဒီ empty ဖြစ်တယ်ဆိုရခံစားချက်ကြီးကိုအဲ့လိုမျိုး soulless ဖြစ်တာယူတော့အချိန်ကြီးခံစားမှုတွေကွာလုံးဝမကောင်းသိတာဟိုနောက်တစ်နေ့ထပ်ပြီးတော့ထလာဖို့တော့မှတိတ်ပြီးတော့ purpose မရှိဘူးကွာအဲ့တော့ငယ်လေးနဲ့လိုအပ်ထပ်ပို့ပြီးတော့ရင်းချက်တာကလေမကောင်းကိုကရွေးချယ်စရာမရှိလို့ရင်းချက်ခဲ့ရတယ်ဆိုရင်လေကိုဘွားမှာကိုကြိုက်တဲ့လေးတွေကိုလှုပ်ပြီးတော့ကိုရဲ့စိတ်လေးပြန်ပြီးတော့လမ်းလာအောင်လုပ်ကွာတွန်းဆိုရင်လည်းအရင်တော့ကပျော်ရွှင်မှုဆိုတာလုံးဝမရှိဘူးပေါ့နော်အကောင်လုံးကခဏတာစိတ်လှုပ်ရှားမှုလေးပဲလို့သတ်မှတ်ထားရတဲ့ပါတယ်ဒါပေမဲ့အခုနောက်ပိုင်းမှာနည်းနည်းလေးအရာတသေးသေးတွေကိုလိုက်ပြီးတော့ခံစားရတာမျိုးဥပမာခွေးသေးရင်လည်းစောတဲ့အချိန်ပဲဖြစ်ဟိုတငယ်ချင်းတွေနဲ့ဖုန်းပြောပြီးရီမောတဲ့အချိန်ပဲဖြစ်ကွာအဲ့လိုမျိုးအချိန်လေးတွေကိုတန်မိုးထားပြီးတော့ကိုပြန်ပြောအောင်နေတာပေါ့နော်ကိုကရွေးချယ်စရာမရှိလို့ငငယ်လေးနဲ့ရင်းကြရတာဆိုရင်လည်းတနည်းမဟုတ်တနည်းနဲ့ကိုပြန်ပြောအောင်လုပ်ပါသူတို့တွေအသက်တာရှင်နေရတယ်ကွာပျော်မနေရဘူးအသက်ရှင်နေလို့မခံစားနေရတဲ့ခံစားချက်ကြီးကတော်တော်ဆိုးမှန်းသွန်းသိရဲ့အဲ့တော့ငငယ်လေးနဲ့လိုရာထက်ပို့ပြီးတော့ရင်းချက်တာမကောင်းပါဘူးရင်းချက်တာကောင်းတယ်လိုရာထက်ပို့ပြီးတော့ရင်းချက်ပြီးတော့အရာအလုံးကိုလိုက်တွေးခံစားနေတာမကောင်းช่วยကျေးဇူးတင်ပါတယ်အရန်ကောင်းတဲ့မေးခွန်းလေးပါသုံးကိုယ်တိုင်လဲကြုံခဲ့ရတယ်လို့ကြုံနေရတော့မှုလို့သဘောကျပါတယ်တနေ့ဒါကိုအကျိုးရှိဘယ်လိုဖြတ်တန်းရမလဲတော့နဲ့ဒါတော့သုံးခုမြောက်မေးခွန်းလေးပေါ့နော်အရင်ကဆိုမနက်နိုးတွေကသိချင်ကန်နေလို့တဲ့စာဖတ်တယ်ပြီးတော့ဝါသနာပါရီလေးတယ်ခုနောက်ပိုင်းကျတော့နိုးကလေးကဖုံးမကြည့်နေပြီးတော့ဒီနေ့ကုန်ကြည့်ပြီးအညာအယောင်ဝင်ထီပြောနော်ဒီနေ့ဘာလို့မှမသိဘူးတဲ့ဘ
လုံးဆရာမရှိတော့ဖုံးမဲ့ကြည့်ပြတာများတယ်စာဖတ်ချင်စိတ်ပဲမရှိဘူးတဲ့အဲ့လိုမျိုး face မျိုးတော့လာနဲ့ချီရောက်ဖူးတယ်ဘလို့ချိန်မျိုးတွေမှာလဲဆိုတော့ကြောင်းပြီးွားတဲ့အချိန်မျိုးပြီးတော့ကိုမှဘာမှတတိချာချာထူထူလုံးဆရာမရှိတော့တဲ့အချိန်မျိုးမှာနောက်ထပ်အတစ်တစ်ခုခုလေးလာဖို့စာရေးဖတ်ယူဖို့ကိုတိတ်ပြီးတော့ queue ဆိုင်ပဲနဲ့ဖုံးကိုပဲ addictive ဖြစ်ပြီးတော့အချိန်တွေအများကြီးဖြုံးမိတာကွာတိလားဒါအခုနောက်ပိုင်းမှာတော့နည်းနည်းလေးကိုအဝဲဖြစ်ပြီးတော့ပြန်ပြင်လာအရင်တုန်းကတော့တော်တော်ဆိုးပါတယ်အခုချိန်ဒီအဲ့လိုမျိုးလေးမိဘတွေပြောရစကားလေးမင်းနေကုန်ဖုံးမဲ့ကြည့်နေရတော့မယ်အဲ့တော့တော့ရဲ့အဆင်ပြေတဲ့နေ့တော်များများတော့ဘလို့ဖြတ်တန်းပြခဲ့တယ်အဆင်ပြေနေရလဲရှားပါတယ်အဲ့တော့အဲ့နေ့တွေမှာတော့ဘလို့ဖြတ်တန်းပြလဲဆိုတော့ကတော့မနဲ့နိုးရင်ကျွန်တော်လည်းလုပ်တယ်ကွာတိတာဖုံးနေပါတယ်မကင်သေးဘူးတိတာတုံးကcontent တင်တာပဲရှိရဖုန်းနဲ့အလုပ်လုပ်တဲ့အဆင့်မဟုတ်သေးတော့ဖုန်းကိုကိုင်ကြမလို့သေးဘူးအဲ့တော့နိုးတယ်လုပ်ဆက်ရှိရလုပ်တယ်ပြီးကျွန်တော်လည်းလုပ်တယ်ငါဒီနေ့ဘာတွေလုပ်မလဲအဲ့မျိုးအများကြီးရေးခိုင်းတာမဟုတ်ဘူးကွာတော့ဒီနေ့ဆိုဘာရေးတယ်တော့ video editing lesson ကြည့်မယ်ပြီးရင် YouTube မှာ post တင်မယ်ပြီးရင် video ရိုက်မယ်မိကုန်းဖြည့်မယ်အဲ့ဒီ3ခုလောက်ကိုပဲသုံးရေးထားတယ်အဲ့ဒီ3ခုလောက်ကိုသုံးလို့ဖြစ်သွားရင်ဆိုအဲ့နေ့ကတော့အကျိုးရှိတယ်ကွာသိလားအများကြီးသူများတွေပေးတဲ့အနေနဲ့ဟာသူများတွေ workout တွေလုပ်တဲ့ချင်းတွေဆော့တယ်ပြီးတော့အခြား university တွေတက်ပြီးတော့စာရေးလည်းလုပ်နိုင်တယ်ပေါ့နော်တနေ့တည်းနဲ့အကုန် balance လုပ်တယ်ဆိုပြီးတော့အဲ့လိုမျိုးတွေကိုအားမကြပါနဲ့ကိုကလုံးမယ်ဆိုရင်ကွာတစ်ခုမဟုတ်နှစ်ခုအဲ့လောက်ကိုပဲရွေးပြီးတော့တတိချက်ချတနေ့တာမှာ PC အောင်လုပ်လိုက်တာကအများကြီးလုပ်ပြီးတော့ဘာမှမပြီးွားအထက်ဆိုင်အဆင်ပြေတယ်ကွာနည်းနည်းချင်းစီပြန်စပါနောက်ပြီးတော့ကျွန်တော်လည်းလုပ်ပြီးကိုယ့်ဘာလည်းကိုပြန်မေးကြည့်ပေါ့နော်ငါအတွက် meaningful ဖြစ်တဲ့တနေ့ဒါအကျိုးရှိတဲ့တနေ့ဒါဘယ်လိုပုံစံမျိုးဖြစ်မလဲဆိုပြီးတော့ရေးကြည့်လိုက်ကွာအဲ့ဒါမှာအရင် perfect ဖြစ်တဲ့နေ့မျိုးတော့မလုပ်နဲ့ပေါ့လေကိုယ်လည်းလုပ်နိုင်မယ့်အရာလေးတွေကိုရေးကြည့်ပြီးတော့နည်းနည်းချင်းစီလိုက်လုပ်တဲ့အခါကျရင်အကျင့်လေးပြန်ဖြစ်သွားမယ်ထင်ပါတယ်တပတ်လောက်ပဲတီးခတ်မျိုးအချိန်ပေးကြည့်အကျင့်ဖြစ်တယ်တော့နောက်မှအရင်တော့အဲ့ချိန်တအားဆိုးတယ်ခုနောက်ပိုင်းတဖြည်းဖြည်းနဲ့ပြန်ပြင်လာပြီကွာတိတာတစ်ပတ်လောက်အချိန်ပေးပြီးတော့ပြင်လိုက်ရင်ကိုလုံးဝလူကအကျင့်ဖြစ်သွားတယ်ကွာအဲ့တော့လုပ်ကြည့်ပါကျေးဇူးတင်ပါတယ်အဆင်ပြေမယ်ထင်ပါတယ်